အားလုံးပဲမင်္ဂလာပါဒီကနေ့မျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့လူကြိုက်များတဲ့ကျဲဥတွေကိုကြော်နီးတွေပြုတ်နီးတွေကိုအင်္ဂလိပ်လိုဘယ်လိုခေါ်ကြလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုထဲမှာရှင်းပြပေးသွားမှာပဲဖြစ်ပါတယ်လူအများစားလေးရှိတဲ့ကျဲဥချက်နီးတွေကတော့ fry egg ကျဲဥကြော် omelette ကျဲဥခောက်ကြော် scramble egg ကျဲဥမွေကြော် boil egg ကျဲဥပြုတ် poached egg အခုမပါဘဲနဲ့ကျဲဥပြုတ် egg benedict အမေရိကန်စတိုင်ကျဲဥလိုပဲဖြစ်ပါတယ်ကျဲဥကြော်ထဲမှာထပ်ပြီးတော့ခွဲထားတာကတော့တစ်ဖက်ထဲကြော်ထားတဲ့ဟာကို sunny side up လို့ခေါ်တယ်။နှစ်ဖက်ကိုလန်ထားတာက over easy လို့ခေါ်ပါတယ်။ကျဲဥအနစ်တဝက်ကျက်အောင်ကြော်ထားတာကို over medium လို့ခေါ်ပြီးတော့ကျဲဥအနစ်ကိုကျက်အောင်ကြော်ထားတဲ့ဟာကို over well over hard လို့ခေါ်ပါတယ်။ omelette လို့ခေါ်တဲ့ကျဲဥခောက်ကြော်ဆိုတာကတော့အသီးရွက်တွေ ham တို့ bacon တို့ cheese တို့နဲ့ရောပြီးတော့ကြော်ထားတာကိုဒါ omelette လို့ခေါ်ပါတယ်Scramble egg ဆိုတာတော့ကျဲဥမွေကြော်လို့ခေါ်ပါတယ်။သူ့ကိုနွားနို့တို့ဘတ်တာတို့နဲ့ရောပြီးတော့အီလေးနဲ့မွေကြော်ထားတာကို Scramble egg လို့ခေါ်ပါတယ်။ကျဲဥပြုတ်ကိုတော့ boil egg လို့ခေါ်ပါတယ်။ soft boil egg, medium boil egg, hard boil egg ဆိုပြီးတော့ရှိပါတယ်။မိမိနှစ်သက်ရာမိနစ်လိုက်လဲချက်ပြုတ်လို့ရပါတယ်။ poached egg ဆိုတာကတော့ရေနွေးထဲမှာကျဲဥကိုဖောက်ပြီးတော့ပြုတ်ထားတာကို poached egg လို့ခေါ်ပါတယ်။ egg benedict လို့ခေါ်တဲ့ American style ကျဲဥဆိုတာကတော့ poached egg ကိုပေါင်မုတ်ဝက်ပေါင်ကြောင်းတို့ကိုထပ်ပြီး Hollandaise sauce ကိုစမ်းထားတာပဲဖြစ်ပါတယ်။ဒီကနေ့မျှဝေသွားတာဆိုရင်ဖြင့်လူကြိုက်များတဲ့ကျဲဥတွေကိုအင်္ဂလိပ်လိုဘယ်လိုခေါ်တာလဲဆိုတာကိုမျှဝေပေးသွားတာပဲဖြစ်ပါတယ်။ဒီဗီဒီယိုထဲကနေလည်းဘူဒ္ဓတစ်ခုရရှိလိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်။